တို့ကရင်ရောက်နေပြီဒီအချိန်နေအရန်ဆိုးနေပြီเนาะအာဒီနေ့ဒီစစ်အာဏာသိမ်းချောင်းနေနဲ့ပြောချင်တယ်เนาะအမ်အဓိကပြောချင်လဲဆိုတော့မာယာပါလုတ်ခဲ့လဲပါလုတ်ခဲ့လဲဆိုတော့အခုအမ်ဟုတ် January oh February 10ရက်နေ့အခုအထိဒေါ်လာ5000အခုနိုင်ငံခြားသားကျွန်မကိုပို့ပေးတယ်ဒီပတ်စံဒေါ်လာ5000ပြီးတော့ CDN ဝန်ထမ်းများကိုပေးလိုက်ပြီအဲ့ဒါကြောင့် Facebook page ပိတ်ထားတယ်ဟိုနည်းနည်း unsafe ဖြစ်လို့အဲ့ဒါအထွက်ကိုအရန်ခယူဆိုင်ရလို့ခယူဆိုင်ရမယ်အဲ့ဒါခယူဆိုင်ရတယ် and Facebook page ရှိရင်နည်းနည်း attention ရှိလို့အဲ့ဒါကြောင့်ပိတ်ထားတယ်အခုဖွင့်လိုက်ပြီဘာဖြစ်လို့ဖွင့်လိုက်ပြီဆိုတော့အခု Netherlands နိုင်ငံမှာရောက်ပြီNetherlands နိုင်ငံကိုပြန်သွားပြီVisa မရတော့ဘူးအလုပ်ကိုင်းမရှိတော့ဘူး CDM မလုပ်နိုင်လို့အဲ့ဒါကြောင့်ဒါပေမဲ့ဟိုလုံးတခြားလူတွေအခုခုနီပေးနေတယ်အဲ့ဒါအဆင်ပြေတယ်အဖြစ်မှရှိလို့တကယ်အမှန်တရားပြောလို့ရတယ်စကားဟိုခုနီပို့ပေးလို့ရတယ်ထင်တယ်ဟုတ်တယ်အဲ့ဒါနံပါတ်1နံပါတ်2အခုဒီအခြေအနေအချောင်းဘလို့စဉ်းစားလဲမာယာဘလို့စဉ်းစားလဲဆိုတော့အရန်စိတ်ဆိုးတယ်စိတ်ညစ်တယ်တခါတလေဟိုတနေကုန်ငိုနေတယ်ဒီလားအိတ်လုံးမရတော့ဘူးကျမရဲ့တုန်ငယ်ချင်းတိတ်သွားပြီတခြားတုန်ငယ်ချင်း prison မှာတွားပြီ arrest ဖမ်းလိုက်ပြီအသက်လူတွေလူအသက်ကြီးပြီးအသက်ကြီးပြီးလူတွေကို I feel so bad for them because you know ခဏခဏကြီးပူတယ်မြန်မာလူတွေ you know 2000 1988 Eddie so many times ခဏခဏဖြစ်ပြီး hopey soအခုဟုတ်တယ်အဲ့ဒါနံပါတ်2နံပါတ်3ဘလိုလုပ်ရမလဲဆိုတော့အထူးထူးလုပ်ရမယ်အထူးထူးလုပ်ရမယ် so division the cuddly ရှိတယ်တခြားနိုင်ငံတိုင်းရင်းသားတွေနဲ့တမဲ့အခုအချိန်မှာအထူးထူးလုပ်ရမယ်အထူးထူးအောင်းရမယ်အောင်းရမှာပေါ့ဟိုတမဲ့ဘယ်လောက်ကြားမလဲမသိဘူးအဲ့ဒါ the big question no make on ji de ဒါပေမဲ့ဟိုအန်အိုစီရပဲ people will not give up အရှုံးမပေးဘူးလူတွေအကုန်လုံးကအရှုံးမဖိတ်ခြင်းဘူးအဲ့ဒါအန်အိုစီရပဲเนาะ CDM ဝန်တက်များအလုံးမတွားတော့ဘူးအလုံးကိုမတွားတော့ဘူးတခြားလူတွေအခု they're training and you know people are so braveyou know ashide yamaluri era it's the most amazing thing era chan au yam era ti de me belau cha mle me ti bu so yeah cdm crph akonglo shi de yeah so ba pyo chin le so do you know yong chi mu pe lai show ma pe ne tacha lu ri ne ho trust them feel free to trust them try and trust people CDO the biggest weakness like jamat where ba say puzia she de le so atutu lou ya me atutu ma so yin pok kha ya me era so you know the same story bon pian ba shi le di lu de atwa at you need to work you know atutu era pok kan ne ha myama sa pok kha de pok kha ta bi how de so da me aku wifi and yeah oh no more easy wifi access wifi access me luero bu but you know people will find a way the chabek ga shi de yeah so di lao ba be a phyin jema khu netherland ma shi de a phyin ma myanmar naingan a chang အများကြီးလုံးမယ်နိုင်ငံသားတဲ့လူတွေအတွက်လုံးစရာအများကြီးရှိတဲ့အဖြစ်မှာသူတွေနဲ့စကားပြောမယ်ဆွေးနွေးကြမယ်ဘယ်လိုကူညီပြမလဲဆိုတော့အဲ့ဒါ
ဲ့ဒါအတွက်ကိုအကြံပေးမယ်เนาะအမ်ဟုတ်တယ်ဟုတ်ပြီအာကျမကို message ပို့ပေးလက်ပို့ပေးလို့ရတဲ့အမည်တန်း Facebook မှာအာ wifi ရှိရင်အမ် and ကျမပါစေဆူတောင်းပေးနေတယ် we will get through this you know အောင်ရမယ်ကျေးဇူးပါ Hi everyone, welcome back to my channel. In case you're wondering, yes, she just spoke in Myanmar language. And no, she's not Myanmar. I think she was in Yangon when the coup was started and now managed to get back to. In the video, she talked about she donated $50,000 that she managed to raise by her Facebook page. And if you would like to help Myanmar, if you would like to donate to the people of Myanmar, you can also donate. I will put the link in the description below. Feel free to go there and donate. As of this recording, a little over $9 million has been raised. That's all for this segment, and please check out my other videos, and please pray for the people of Myanmar. Until next time, you're watching News and Beyond.